ဒကားလေးစီဦးမလားလူကြီးကတချင်းလေးဆိုပါဦးမယ်ဖြစ်ဖြစ်လေးတစ်ခုပြောပြပါအောင်မင်းကျမကကွန်မင်းထွန်းနဲ့လက်ထက်ခင်ချစ်သူတွေဘွားပါလွန်ခဲ့တဲ့6နှစ်လောက်ကပေါ့နော်ဆိုတော့ကျမနဲ့သူနဲ့ဖုန်းပြောကြတဲ့အခါမှာကျမတို့နှစ်ယောက်လက်ထက်ပြီးရင်ဘယ်မှာများနေကြမလဲလို့အများနဲ့ဆွေးနွေးတယ်ဒါပေမဲ့စင်မပြေဘူးရှင့်သူကလည်းသူခြေချပြီးတဲ့နေရာမှာပဲနေချင်တယ်လို့ကျမကလည်းမြန်မာပြည်မှာပဲနေချင်ပါတယ်အများနဲ့အဲ့ဒီစကားနဲ့ပတ်သက်လို့ရှိရင်ကျမတို့အဆင်မပြေဖြစ်ပါတယ်အဲ့တော့ကျမကသူ့ကိုစိတ်ကောက်ပြီးတော့3ရက်လောက်ဖုန်းမကင်မင်းနဲ့ကျမပြစ်ထားတယ်။အဲနောက်တစ်ခါကျမဖုန်းကင်တဲ့အချိန်မှာကျမအဲ့ဒီအကြောင်းလုံးဝမဆွေးနွေးတော့ကျမဒီသချင်းလေးကိုကျမစူပြလိုက်တယ်။အဲ့တော့ okay သူပြန်လာမယ်ဆိုပြီးမြန်မာပြည်ကသူပြန်ရောက်လာတာပါ။အရင်တော့ကျမအဲ့ဒီသချင်းကိုကျမတယောက်တည်းဆိုတာ
အခုတော့ကျမကထူးဆန်းလေးဖြစ်အောင်ပြောင်းလဲလေးလည်းဖြစ်အောင်ကျမဇုံလွဲလေးဆိုပေးပါမယ်။နားဆင်ကြည့်ပါရှင်။
ကျွန်မအချက်အလက်ပြောပြပါအောင်မရှင်အချက်ဆိုဒီမှာလို့မြင်ရပါတယ ချင်းဆိုပေးပါအောင်မေThank you.
Thank you, Louis. ဟိုလေကျမတခုပြောဖို့လေကျမအခုဆိုမဲ့သချင်းလေးကဘာတွေဖြစ်မလဲလို့အမြင်ရပါတယ်ဒီသချင်းကိုတေးစရာဆက်ပြီးတော့ငါလွန်ခဲ့တဲ့ဆယ်နှစ်ကဆိုတော့ကျမအသက်28နှစ်ဆိုပြီးသူဆက်ခဲ့ပါတယ်အခုကျမအသက်က38ပြည့်ပဲကျမဆိုပါမယ်ဒီသက်ကြီးက38ပြည့်ခံစားပေးပါ지금 그냥
ကျမမကျမမမိတ်ဆွေတယောက်ရှိတယ်အဲ့ဒီမိတ်ဆွေကိုကျမကလေကျမရဲ့ရည်စားလေးနဲ့မိတ်ဆက်ပေးလိုက်တော့လေသူတို့နှစ်ယောက်များသွားတယ်ရှင်အဲ့ဒီခြင်းလေးကျမဆူပြောင်းအောင「すべて
Yeah.
상대와의 주도